အားလုံးပဲမင်္ဂလာပါဆရာကတော့စန္ဒယဝေယံလင်းဖြစ်ပါတယ်ဆရာအခုပို့ချပေးမဲ့သင်ခန်းစာကတော့မြမဂီတမှာအမြဲတမ်းအသုံးမပြုမဖြစ်တဲ့အလွန်အခြေခံကြတဲ့စီးဝါเนาะစီးဝါကင်မုံလေးကိုဆရာပထမဦးဆုံးဆရာရှင်းပြပါမယ်စီးဝါကင်မုံမှာရှင်းပြရမယ်ဆိုရင်အစီလိုခေါ်နော်ဒီမှာတို့စီးဆိုတာခြွံလို့မြည်တယ်ဟုတ်နော်ဝါဆိုတာကတော့ဒါလေးကိုဝါလို့ခေါ်တယ်သူကတောက်ဆိုတဲ့အစီနဲ့ဝါစီနဲ့ဝါတာနော်အဲ့တော့ဒါစီနဲ့ဝါအဲ့မှာဆရာပထမဦးဆုံးဘာလို့ပြောပြမလဲဆိုရင်စီးကင်မုံလေးကိုဆရာရှင်းပြပေးဟောဒီစီးကင်ကသူကနာမည်ခဲ့ဝါတော့မခဲ့ဘူးလေနော်ဘာတော့လက်မနဲ့လက်ကလေးလေးနဲ့ဖြစ်ဖြစ်လက်ညှိုးနဲ့ဖြစ်ဖြစ်တန်တယ်လို့ညက်ပြည်လာတာအဲ့တော့စီးကင်နာကိုဆရာရှင်းပြမယ်စီးကိုတော့ပထမဆုံးကင်မယ်ဆိုရင်လက်ကိုဒီလိုလေးဖြတ်လိုက်နော်တချို့ကြတော့ဟောဒီကြိုးအနေထားပေါ်မူတည်ပြီးတော့တချို့ကလက်ဒီလိုသုံးချောင်းနဲ့ရစ်ပြီးကင်နာရှိတယ်ဟုတ်ပြီနော်တချို့ကြတော့ကြိုးရှည်နေတဲ့အတွက်ဒီလက်သန်းထိရစ်ပြီးမှပြန်ပြီးတော့ဒီလိုလက်ချောင်းထဲဟုတ်ပြီနော်အဲ့တော့အခုပုံမှန်အားဖြင့်တမယိုးကြကင်တဲ့နီးကိုအရင်ပြောပြမယ်နော်ပထမပုံမှန်အားဖြင့်ကတော့လက်သုံးချောင်းဒီလိုလေးလှန်လိုက်ပြီးရင်စီးလေးကိုဒီလိုလေးတင်လိုက်ပါတင်တဲ့အခါမှာဒီဘက်အဖျားဘက်ကိုလက်ညှိုးဘက်ကိုဒီကောင်အရင်ထိထားဘာလို့ဒီကောင်ညှက်ဒီဘက်ကိုကျိုးကိုရှည်လို့ထားဟုတ်ပြီနော်ရှင်းပြီနော်ဒီတိုင်းလေးနော်အဲ့ဒါကိုမှတော့ဘယ်လိုလုပ်မလဲဆိုရင်တလောက်လောက်ထိထားပေါ့ပြန်ရစ်မယ်လက်ခလဲကိုပြန်ရစ်ဒီအောက်ကဒီလက်ခလဲဘောကိုကျိုးကိုတင်မယ်ဒီလိုတင်မယ်ဟုတ်ပြီနော်ပြန်ပြမယ်ဒီတိုင်းလေးထားတယ်လက်တကြွယ်ကိုပတ်ပြီးတော့လက်ခလဲဘောကိုတင်မယ်အဲ့တော့ဒီလိုလေးရမယ်ဟုတ်ပြီနော်တင်ပြီးတော့ဒီလက်ညှိုးနဲ့လက်မဟောဒီအပေါ်စီးပေါ့အပေါ်စီးလေးကိုညှက်ထားမယ်ဒီအပေါ်ကျိုးလေးကိုညှက်ထားအတည်ထားမယ်ဒီကောင်ကပုံသေးအဲ့ဒါကိုဒီအောက်ကလက်သကြွယ်လက်ခလဲကဒီလိုသွားရိုက်ပါနော်ဒီအေးအေးထိထားနော်သွားရိုက်ပါအဲ့လိုရိုက်ပါဒီအောက်ကရိုက်တယ်နော်အောက်ကသွားသွားပြီးတော့အဲ့လိုရိုက်တယ်အဲ့လိုဟုတ်ပြီနော်ဒီအောက်ကနေပြီးတော့ဒီလိုရိုက်ဟုတ်ပြီနော်အဲ့ဒါဒါတမယိုးကြနီးပေါ့နော်ဒီတိုင်းလက်သုံးချောင်းမဟုတ်စီးလက်သုံးချောင်းလေးထားတယ်စီးလေးကိုတင်တယ်ဒီဘက်ကိုဒီလိုလေးအဆုံးကတ်ထားတယ်ပြီးရင်ဒီလက်စကြွယ်ကိုကျိုးကရစ်မယ်ရစ်ပြီးတော့လက်ခရက်လေးပေါ့တင်မယ်ပြီးရင်လက်မနဲ့လက်ညှိုးနဲ့ဒီလိုညှက်ပြီးတော့ဒီအောက်ကစီးရအပေါ်ကိုသွားရိုက်တယ်လက်ကရိုက်တယ်အဲ့ဒါစီးကင်အဲ့ဒါအောင်မှာကျိုးအရှည်ပေါ်မူတည်ပြီးတော့ဒီကျိုးဆိုတာနည်းနည်းရှည်နေကျိုးအရှည်ဆိုရင်တို့ကဒီလက်ကြွယ်တကြွယ်တစ်ချောင်းတည်းကိုမလုပ်ဖက်နဲ့ဒီလက်သန်းမှာရစ်လိုက်အဲ့ဒါမှာကင်လို့ကောင်းတယ်နော်ဒီမှာရစ်နှစ်ချောင်းရစ်လိုက်ဘောနာတစ်ချောင်းမှာရစ်တယ်ဘူဒီလိုနှစ်ချောင်းရစ်လိုက်တယ်ဘောနာနှစ်ချောင်းရစ်ပြီးလက်ခလဲပေါ်တင်အဲ့ဒါဆိုဒီမှာတင်းတင်းရင်ရင်ပိုးပြီးတော့ဒီမှာနော်ဟောအဲ့ဒါပိုးရဲ့လို့ပေါ့ဟုတ်ပြီနော်ဒါစီးကင်လေးလေးပါပြန်ပြမယ်ဒါကိုနောက်လေးချောင်းရစ်နော်ကင်ကောင်းတင်းလိုက်တယ်တင်းလိုက်ပြီးတော့ဒါလေးကလက်မညှက်ထားရပြီပြီးရင်ဒီတော့အရင်ကနေပြီးတော့ဒီနှစ်ချောင်းကိုဒီလိုရစ်ပြီးတော့ဒီလိုတင်းเต็มไปยาบไปกล้วยไปแล้วมาย้ายတော့ด่าပဲဟုတ်ပြီเนาะအဲ့ဒါစီးကင်ကြီးဝါကတော့သူကဒီမှာသူ့ကိုပေါက်ကလေးနဲ့သူကအပေါ်ဘက်ကလက်မထားတယ်အောက်ကလက်ခက်လေးလေးနဲ့ဒါကတော့ဝါဘယ်ဘက်ကကင်နဲ့ဝါကိုစီးကိုညာဘက်ကကင်ဟုတ်ပြီเนาะအဲ့တော့စီးနဲ့ဝါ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 
Sinewali, sinewa, sinewali, sine. Apa kita berada di sini? No. Aduh, sinewali ujang siapa tiba bawa? Lesen le, ni nanti dia. Hobi no, alam eh, mengelaba, kita jawab. No?